Okay, ဒီတစ်ခါကျွန်တော်တို့ရှိပေအကြောင်းပြောပြမှာပေါ့နော်ရှိရှိဆိုတာကဒီအောက်မှာဒီအိတ်ဆင်းရဲ့အောက်ခြေမှာရှိဆိုတာ SAED ရှိဆိုတာတွေ့ရမလားအဲအဲ့ဒါလေးကိုရှိလို့ခေါ်တယ်ရှိဆိုတာကကျွန်တော်တို့ Microsoft Word မှာတော့သူကဗာနဲ့လာတယ်လို့ဆိုရင် document နဲ့လာတယ်ပေါ့ document 1 document 2ဒီလိုလာရပေါ့နော်ဒီမှာကျတော့ရှိ1ရှိ2အဲ့လိုမျိုးသူရှိလေးတွေနဲ့အခန်းခန်းလေးတွေနဲ့လာတယ်ပေါ့ကိုကဒီဇာတ်ကွက်တစ်ခုကိုရှိဝမ်းမှာဇာတ်တစ်ခုလှုပ်ရှားခြင်းနဲ့နောက်ဟာကိုစာမျက်နှာမဆက်ခြင်းပဲနဲ့နောက်စာမျက်နှာမှာလှုပ်ခြင်းနဲ့ဆိုရင်ရှိ2ပေါ့အဲအဲ့လိုလာနိုင်အဲ့လိုလာမှာပေါ့နော်အဲ့တော့ရှိ2ကိုဘယ်လိုခေါ်မလဲဆိုတော့ဒီမှာအပေါင်းလေးတွေ့လားအောက်ခြေပါလေအောက်ခြေဒီတောင်းတောင်းလေးမှာအဲအဲ့ဒါလေးကိုတစ်ချက်နေလိုက်อ๋อชีตูชีตูบ่ล่ะพี่ชีทรีดีแล้วล่ะเนาะต่อไปแล้วไอ้ชีโกนามเปลี่ยนไปจนเนี่ยเราก็ถ้าว่าเราตู้ตู้ตู้นามนี้เนี่ยชี1ชี2อยู่ไปตัวเนี่ยอึดไม่เปื้อนดิชาโกเนี่ยเสียเนี่ยไปปัดตัดนามเนี่ยโกลุท้ามั้ยซินเสียเนี่ยปัดตัดนามเลนี้โกที่มาไปท้าไปป่ะเนาะtable 1 table 2อะไรประมาณนี้ไปจิเอาไอ้แล้วไอ้ปอมาเรา right click ติชะเนมมั้ยလင်းရအရင်ကြီးပြန်ရတယ်နော်အဲမှာ rename ဆိုတာလေးရှိတယ်တွေ့လားမသိဘူး right click နဲ့ rename ဆိုတာလေးပေါ်လာလိမ့်မယ်အဲ့ဒီခါမှာကျွန်တော်က table 1လို့ပြီးမယ်နော် dae sorry pae table 1มา sheet 2 sheet 2ကို table 2လို့ပေးမယ်သူ့ပုံမှာ right click တစ်ချက်နဲ့ rename ဆိုတာလေးရှိတယ် delete ရအောင်ပါအဲ့ပါကျွန်တော်တို့ table 2ပေါ့ d a b l e table 2 sheet 3ရောက်ကြ table 3လို့ပေးခြင်းနဲ့ right click နဲ့ rename လိုက်ပြီးတော့လေ့ကျင့်เนาะလိုက်ပြီးတော့လေ့ကျင့်rename d a b l e table 3ပေါ့ okay อ๋อだそうするしんじゃあเราก็ชื่อไปโกนามไปได้ตัวไปชื่ออติขอได้ไปบ่เนาะนับพี่รอเนาะตะคู่เปล่าเสียชื่อดีละก็บาเลยสู้ยดีมาไถ่ซ้อมมาด้วยล่ะ book 1ซะ Microsoft Word มาตรงมาเราก็บาเนี่ยล่ะเลย document 1ไอ้นี่โหลล่ะเนาะดีตะคาတော့เราดาลิโก book 1นี่เนี่ยมาท้าจินมุตะชานามเนี่ยท้าจินเลยสู้ยชื่อเราดาวนามเปียงพี่รอเสิกไล่เลยชื่อพี่ตัวไปบ่เนาะนามနာမည်တစ်ခုခုပေးပြီးဆေးရပါဘူးအဲ့တော့ဆေးရမှာဆိုတော့ဖိုင်ုံသွားမယ်ကျွန်တော်တို့ဆေးဖို့ရှာမယ် okay ဆေးတွေ့ပြီဘယ်နေရာမှာဆေးမှာလဲပေါ့နော်ကျွန်တော်ကတော့ဒီ browser ထဲမှာ browse ထွဲထဲမှာကျွန်တော်တို့ဖိုင်တစ်ခုခေါ်ပြီးဆေးပါပေါ့နော်အမှာ book 1ဆိုပြီးပါနေတယ်အဲ့ဒီ book 1ကိုကျွန်တော်တို့ကနာမည်ပေးကြတယ်ပေါ့နော် table လို့နာမည်ပေးကြတယ် okay d a b l e tableโอเค table လို့နာမည်ပေးလိုက်ရင်သူ့မှာနာမည်ပြောင်းသလားကျွန်တော်တက်ကြည့်ရှေ့လိုက်ပြီเนาะဩပြောင်းသွားပြီဒီမှာမြင်လား table Microsoft Excel ဆိုပြောသွားပြီဒီချမှာဆိုရင်ကျွန်တော် table တွေကိုထည့်ထားမယ်ဆိုတဲ့သဘောပေါ့โอเคဒါဆိုလို့ရှိရင်တော့ကျွန်တော်တို့ sheet အစ်စ်ခေါ်တတ်ပြီနာမည်အစ်စ်နဲ့စေတတ်သွားပြီပေါ့เนาะโอเคပါ